အားလုံးမင်္ဂလာပါခင်ဗျကျွန်တော်ရဲ့ YouTube channel လေးကို like and subscribe လေးလုပ်ပေးပါဦးလို့ကျွန်တော်ဒီနေရာနေပြီးတော့တောင်းဆိုလိုက်ရတောင်းဆိုလိုက်ပါရစေခင်ဗျကဲအရင်ပြီးခဲ့တဲ့เนาะပြီးခဲ့တဲ့ကျွန်တော်တင်ကန်းစားတွေမှာတင်ကန်းစားတွေမှာကျွန်တော် reset မချပြလိုက်ရအောင်เนาะ reset ချပြလို့မရဘူးကျွန်တော်ပြောခဲ့တယ်เนาะ record ပြတ်သွားမှာဆိုလို့ကျွန်တော်ပြောခဲ့တယ်ကျွန်တော်အဲ့တော့ reset ချပြီးတော့ကျွန်တော်ကျွန်တော်ကွန်ပျူတာကိုပြန်ပြီးတော့ပြန်ဖွင့်တဲ့ချိန်မှာမိတ်ဆွေတို့ကိုကျွန်တော်ပြောပြတဲ့အတိုင်းလေးဒီမှာเนาะဒီ icon လေးတွေမှာမြားလေးတွေပျောက်သွားတယ်ဆိုတာကိုကျွန်တော်ပြောခဲ့ပါတယ်အခုဒီမှာအမြင်တွေ့ရပါပါเนาะမြားလေးတွေပျောက်မရှိတော့ပါဘူးเนาะနာလေးမရှိတော့ပါဘူးပျောက်သွားပါတယ်เนาะလှုပ်ကြည့်ပါအားလုံးအဆင်ပြေပါလိမ့်မယ်เนาะဟုတ်ပါပြီကျွန်တော်ဒီကောင်နည်းနည်းပြန်သေးမယ်ဟုတ်ပြီဒီနေ့လောက်လေးပြန်ထားပါဘောเนาะဟုတ်ပြီကဲအဲ့တော့ကျွန်တော်ကဒီနေ့ကဘာပြောမလဲဆိုတော့ကွန်ပျူတာတန်ရှင်းလုပ်တဲ့အပိုင်းလေးကိုကျွန်တော်တို့ပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကွန်ပျူတာတန်ရှင်းလောက်တာဆိုတာကတော့အများသောအားဖြင့်တော့တော်တော်များများရှိပါတယ်ပေါ့နော်တော်တော်များများရှိပါတယ်အဲ့ဒီထဲမှာမှအခြေခံကြတဲ့နော်အခြေခံအကြုံဖြစ်တဲ့အချက်အလုံးပေါင်းဘယ်နှချက်၅ချက်လောက်ကျွန်တော်ပြောပြပေးမယ်နော်အချက်၅ချက်လောက်ကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်နော်ဒါမဖြစ်မနေပါနော်လောရမယ်အချက်၅ချက်လေးပေါ့နော်နောက်တဲ့အချက်တွေလည်းအများကြီးရှိပါတယ်နော်နောက်တဲ့အချက်တွေအများကြီးရှိပါသေးတယ်လို့ဆိုတော့ဒီအခြေခံအကြောဖြစ်တဲ့မဖြစ်မနေလောရမယ်ဒီအချက်၅ချက်လေးကိုတော့ကျွန်တော်ပြောပြပြီးတော့မှဖြစ်ပါတယ်။ကဲအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကွန်ပျူတာကိုတန်ရှင်းအပြင်းမှန်တန်ရှင်းရတော့လွယ်ကူပါတော့เนาะ။ကျွန်တော်တန်ရှင်းကျွန်တော်တို့ကကိုယ့်ရဲ့ကွန်ပျူတာရဲ့မှန်ပြင်လေးကိုကျွန်တော်တို့မြင့်မှန်ဒီမှာတောက်တဲ့အဝေးစာနုနုလေးဒီဒါမှမဟုတ်တစ်ရှူလိုက်ရတာပဲเนาะမှန်ပြင်မှာရှိတဲ့ဖုံလေးကိုကျွန်တော်တို့တုတ်မယ်။ဒါမှမဟုတ်ဆုတ်တန်ရှင်းနဲ့ဆုတ်တန်လေးနဲ့ပေါ့ဖုံလေးတွေနည်းနည်းအဲခါတုံးမယ်နောက်ပြီးတော့ကျွန်တော်တို့ကီးဘုတ်เนาะကီးဘုတ်မှာရှိတဲ့ကီးဘုတ်ဂျာထဲမှာခါကြရင်မှအမိုက်စာလေးနောက်ဖုံပုံးလေးပါလေးရှိတယ်ပေါ့เนาะအဲ့ကကြာကျွန်တော်တို့ကမှာဒီအဲဆုတ်တန်လေးနဲ့ရှင်းထုတ်အောင်เนาะဂျာထဲပါနည်းနည်းရှင်းထုတ်မယ်အရန်ကြီးတော့မဖိနဲ့ပေါ့ဗျာเนาะအရန်ကြီးတော့မဖိနဲ့အဲ့တော့ဖြစ်နိုင်ရင်တော့ကျွန်တော်တို့လေမုတ်တဲ့ပါနော်ဆက်လီရှိနေတော့ပိုကောင်းတယ်အဲလီမုတ်တဲ့ဆက်လီနဲ့အဲ့ဒီကီးဘုတ်ကြားတဲ့ဒီမှာနည်းနည်းလိုက်မုတ်လိုက်လို့စင်တာထုံနေတာเนาะအကုန်လုံးထွက်သွားတာတွေ့ရတယ်ပြီးလို့ရှင်ကျွန်တော်တို့ဒီမှာကွန်ပျူတာဘေးကဖန်လီထွက်တဲ့အပေါက်လေးအဲ့ဒီပေါက်လေးလည်းကျွန်တော်တို့ဟိုအဲ့ဒီဖုံမုတ်တဲ့ဆက်လီနဲ့ပေါ့နော်ပုတ်ပြရမှာပေါ့နော်ဖုံမုတ်တဲ့ဆက်လီနဲ့မုတ်ပြမယ်လမ်းဒါကွန်ပျူတာရဲ့ဒါအပြင်ပိုင်းပေါ့နော်ပြန်ပိုင်းတန်ရှင်းပိုင်းလို့ဒါကြောက်ပြတာပေါ့เนาะအခုကကျွန်တော်တို့ကကွန်ပျူတာရဲ့အဲဆက်ပိုင်း software ပိုင်း hardware ပိုင်းပေါ့เนาะအဲ့ဒီပိုင်းလေးကိုကျွန်တော်တို့ကတန်ရှင်းလောက်ရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ keyboard ကနေပြီးတော့အရင်ဆုံးပါနှိပ်ရမယ်ဆိုရင် window key နဲ့ r နဲ့နှိပ်ရပါမယ်เนาะ window r ပေါ့ဗျာအဲ့တော့ window r နှိပ်လိုက်ပါဒါဆိုရင်ဒီလိုမျိုးပေါ်လာတယ်နော်ဒီလို RAM ပေါက်လေးပေါ်လာမယ်အဲ့တော့ဒီ RAM ပေါက်လေးထဲမှာကျွန်တော်တို့ရိုက်ထည့်ရမယ့်စာနော်နံပါတ်1ရိုက်ထည့်ရမယ့်စာကြီးကျွန်တော်ဒီမှာတစ်ချက်ပြလိုက် T E M P တက်ဒီကောင်နော်ဒီကောင်ရိုက်ထည့်ရမယ်နော်ဟုတ်ပြီအဲ့တော့ကျွန်တော်ခဏပြန်ချလိုက်မယ်ရိုက်ထည့်မယ် T E ဒီမှာကျွန်တော်ကရိုက်ထားပြီးသားရှိနေလို့တော့တန်းပေါ်တာနော်မိတ်ဆွေတူငယ်ချင်းပေါင်းတင်များရဲ့ဆက်ကတော့အရင်အရင်ဆုံးလူတွေရိုက်ထားခဲ့ရင်တော့ရှိမှာပေါ့နော်အာကိုစက်နဲ့ကိုကနဲ့ကိုဆိုရင်တော့လည်းမရှိနိုင်ဘူးပေါ့နော်အဲ့တော့ဒီစက်လုံးလေးကိုတော့လုံးဝမှတ်မိဖို့တော့လိုပါလိမ့်မယ်အဲ့တော့ DE MB တန်းရိုက်လိုက်တယ်ပြီးရင် OK နှိပ်လိုက်မယ်ဟုတ်ပြီဒါဆိုရင်လိုဖိုင်တွေထွက်လာမယ်နော်ဒီ file ထွက်လာမယ်ဒီ file တွေကကျွန်တော်တို့တွေမလိုတော့ဘူးဒါ10 file တွေဖြစ်တယ်ဒါတွေကိုကျွန်တော်တို့ဖြတ်ထုတ်ရမယ်အဲ့တော့10 file ကျွန်တော်တို့အခုဝင်လိုက်တာ10 file တွေကဟာရောဟုတ်ရလားဆိုတော့တေချာတိကျင်မှာအပေါ်မှာကြည့်လိုက်ခေါင်းစဉ်မှာ10ဆိုတာဖြစ်ရမယ်เนาะ10မဟုတ်ဘူးဆိုရင်ကျွန်တော်တို့တော့မဖြတ်လိုက်နဲ့เนาะအဲ့ဒါတတိထားဖို့เนาะဟုတ်10ဆိုတာရှိရမယ်ဒါဆိုဒီတရားဟာကိုကျွန်တော်ဖြတ်မယ်
เนาะပြတ်မယ်အဲ့တော့ပြတ်မယ်ဆိုတော့ကျွန်တော်တို့ဓာရီအားလုံးဆက်လက်မှတ်ဖို့အတွက်ကျွန်တော်တို့လုံးစက်မှာဘေးဥစ္စာပဲဖြစ်ဖြစ်ပေါ့နော်တစ်ချက်နှိပ်လိုက်ပါအဲ့တော့အဲ့ဒါလေးကိုဟိုမပြောခင်မှာကျွန်တော်တခုပြောခြင်းနဲ့ဘာကြောင့်လဲဆိုတော့တချို့တော့ကွန်ပျူတာတွေမှာခုနတက်ဖိုင်ကျွန်တော်ရိုက်ထည့်လိုက်တယ်ပွင့်လိုက်တဲ့ချိန်မှာကျွန်တော်လိုမျိုးတက်ဖိုင်ကြီးကတက်မပွင့်လာပဲနဲ့သူ box ငယ်လေးတခုထွက်လာတယ်အဲပြောလို့ရှိရင်အဲ့ဒီမှာ continue ဆိုတဲ့စာသားလေးကိုတွေ့ရလိမ့်မယ်အဲ့ဒီ continue စာသားလေးကိုကျွန်တော်တို့နှိပ်ပြီးဒါဆိုရင်ဒီလိုတွေ့ရမယ်ပေါ့နော်အဲကျွန်တော်ကတော့အဲ့လိုနှိပ်စရာမလိုဘူးဒီမှာတန်းပွင့်တယ်ပေါ့နော်တကယ်လို့အဲ့လိုဒီလိုမျိုးတန်းမပွင့်ဘူးဆိုရင်လောရမယ့်အပိုင်းကိုကျွန်တော်ကပြောပြတာဖြစ်ပါတယ်ဟုတ်ပြီဒါဆိုဆက်လက်မယ်ဆိုရင်ကျွန်တော်တို့ဒီမှာရှိတဲ့ဘေးကောင်ပဲဖြစ်ဖြစ်ပေါ့နော်တစ်ချက်ကျွန်တော်တို့ mouse နဲ့တစ်ချက် clipper ပြီးွားလို့ရှိရင် keyboard က control နော် CTRL ဆိုတဲ့ခလုတ်လေးပေါ့နော်အဲ control ခလုတ်လေးနဲ့ control ကိုဖိမယ် A ဆိုတာကိုနှိပ်လိုက်မယ်ဒါဆိုရင်အကုန်လုံးအပြာအောင်တန်းသွားတာတွေ့ရမယ်အဲ့ဒါအားလုံးကိုကျွန်တော်တို့ကဒါ select လုပ်လိုက်တာပေါ့နော်နော် select လုပ်လိုက်တာအဲ့တော့ select map UI ဆိုရင်ကျွန်တော် keyboard က delete ဆိုတာကိုနှိပ်လိုက်မယ်အဲ့တော့သူအကုန်လုံးဖြတ်သွားတာတွေ့ရလိမ့်မယ်အဲတခါတလေမှာဖြတ်နေရင်းနဲ့သူ box ငယ်လေးတွေထွက်လာတတ်ပါတယ်အဲအဲ့ဒီကကြာရင်ကျွန်တော်တို့အဲ့ဒီမှာ၄တောက်ကွက်လေးเนาะအာ၄တောက်ကွက်လေးမှာစာတန်းတော့ကျွန်တော်တိတ်မတ်ပြီးတော့အဲ့၄တောက်ကွက်လေးထဲမှာပေါ့เนาะအမှန်ချင်လေးထည့်ပေးလိုက်ပါ continue ဘယ်တစ်စိမ့်နဲ့ပေါ်ရင် continue နှိပ်ပေးပါတကယ်လို့ continue မပေါ်ခဲ့ဘူးဆိုရင်အဲဘယ်လိုပေါ်အောင်လဲဆိုရင်အမှန်၄တောက်ကွက်လေးထဲမှာအမှန်ချင်แท้บอกเลยสิงตัวที่ประจำมา try again yes k yeah no case เนี่ย3คู่ถั่วละมั้ยเนาะ3คู่ปอละมั้ยอะแล้วสิเราก็try again ลงจิ try again เล่นจิลงมาตัวดาမျိုးเว้ยทับปอละเลยสูยตัว skin เนี่ยตั้วไล่ไปบ่เนาะ skin เนี่ยตั้วไล่ไปอะแล้วเรามาတော့ဒီมาတော့ล้อเสียมาบ่มาไม่ရှိတော့อู message ငယ်ချင်းတို့ရှိมาแล้วเราလို့မျိုးบ่มาไม่ရှိอู้ဖြစ်កောင်းဖြစ်ပါမယ်တကယ်လို့များแน่ๆ3 4 5คู่တော့นะครับอะไรโหมดสัตว์ไปหมดเนาะจั่นกองเลยจั่นနိုင်มาတယ်ဒါမှဒါလည်းဘာမှတော့ဖြစ်ပါဘူးจั่นစီပါကျွန်တော်ဒါဒီလို့လှုပ်ဆောင်ပြီးသွားပြီဆိုရင်ကျွန်တော်ဒါလေးကိုပိတ်လိုက်တော့ပေါ့เนาะပိတ်လိုက်တော့ပါအဲ့ဒါနံပါတ်1နောက်နံပါတ်2နံပါတ်2လှုပ်ဖို့တက်လဲကျွန်တော်တို့အဲ့လိုပဲ window အာနှိပ်ပါအဲ့ဒီပေါက်ထဲမှာကျွန်တော်တို့ရိုက်ထည့်ရပါမယ်အဲ့တော့ရိုက်ထည့်ရမယ်ဆိုဘာရိုက်ထည့်ရမယ်ဆိုရင်ကျွန်တော်တို့မှာยาไก่นง10ยาไก่นงเนาะอะไรนี่ย้ายแท้มาဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ဒီနေရာမှာเนาะ TEN ခုနစာသားရဲ့ထိတ်ဆုံးမှာ percentage အကိုင်းလုံးထည့်မယ်နောက်မှာ percentage ထည့်မယ်ပြီးရင် okay နှိပ်လိုက်ပါဟုတ်ပြီသူလည်းခုနကျွန်တော်ပြောခဲ့တဲ့အတိုင်းနဲ့เนาะအဲ့လိုမျိုးတွေပေါ်လာခဲ့ရင်နှိပ်ပြီးပါလို့ပြောခြင်းနဲ့ပေါ်ကျမှာကဲဒီတိုင်းပေါ်လာပြီဆိုလို့ရှိရင်ဒါတွေအားလုံးကျွန်တော်တို့ဖြတ်မှာဖြစ်တဲ့အတွက်เนาะ loss ရေဘေးကောင်မှာပဲဖြစ်ဖြစ်ကျွန်တော်တို့ချက်နှိပ်ပါမယ်ပြီးရင် keyboard က control a နှိပ်လိုက်ပါပြီးရင် delete နှိပ်လိုက်ပါခုနအတိုင်းပါပဲเนาะနောက်တိုင်းပါပဲဒီမှာသူဖြတ်နေတာတွေ့ရပါမယ်ဟုတ်ပြီအဲဒီမှာမနော်မာ do this for all current item မာ try gain a skill ဟုတ်ပြီကျွန်တော် skill နဲ့ပဲတွားလိုက်ပါမနော် skill နဲ့တွားလိုက်တော့ကျော်လိုက်တော့ဟုတ်ပြီအခုရင်သူလှုပ်လှုပ်နေမှာเนาะအော်ဒီလောက်ကြံဟမ်ကြံစီမအောင်ဖြစ်ထားလာလိုက်တော့အများကြီးမအောင်ကြံဟုတ်ပြီကျွန်တော်တို့ဒါကိုပိတ်လိုက်မယ်ဒါဆိုကျွန်တော်တို့အဆင့်နှစ်ဆင့်ညောက်သွားပြီเนาะနောက်တစ်ဆင့်မှာကျတော့ကျွန်တော်ခုနလိုပဲ window အပြန်ခေါ်เนาะ window အပြန်ခေါ်နောက်တစ်ဆင့်ကဘာလဲဆိုရင်ဒီမှာเนาะဒီမှာကြည့်ပါ P R E F E T C A V F ပေါ့เนาะ V F ဟုတ်ပြီအဲ့ဒါလေးကိုရိုက်ထည့်မယ်ဒါမှဒီထဲမှာเนาะအဲ့တော့P R E F E T C H ကြာမယ်ပြီးရင် okay နေမယ်အဲဒီလိုမျိုးပေါ်လာတယ်ဗောနော်ကျွန်တော်ပြောခဲ့တယ်နော်ဒါမျိုးပေါ်လာတယ်ဒါဆိုကျွန်တော် continue ဆိုတော့နှိပ်ပြလိုက်ပါအဲတချို့ကျတော့လည်းမပေါ်ရင်လည်းမပေါ်ဗောနော်ဘာမှမဖြစ်ဘူးပေါ်တာ ਈ မပေါ်တာသူပေါ်တာကိုပဲကျွန်တော်တို့နှိပ်ပြဖို့ပဲလိုပါတယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့မှဒီလိုမျိုးထွက်လာမယ်ထွက်လာတော့ခုနပြောသလိုပဲလို့နော်ထုံးစံအတိုင်းလောရမယ်အတိုင်းပဲလုံးမယ် control a နှိပ်မယ် keyboard က delete နှိပ်မယ်ဟုတ်ပြီပြီးရင်ကျွန်တော် match ထည့်မယ် skip ပေးလိုက်မယ်
ဟုတ်ပြီဒီမှာတစ်ခုချန်တဲ့ကြံစီကျွန်တော်တို့ဒါလေးကိုပိတ်လိုက်မယ်ဟုတ်ပြီနော်ပိတ်လိုက်မယ်ပိတ်ရရင်တခါဝင်းလို့အာထပ်ခေါ်မယ်ဒီတခါရရမယ့်စာကဘာစာလဲဆိုရင်ဒီမှာ R E C E N T ဒီစက်နော်အဲ့ဒီကောင်လေးရိုက်ထည့်ရမယ်နော်ကဲအဲ့ကောင်လေးရိုက်ထည့်ရမယ်ဆိုတော့ကျွန်တော်ဒီမှာရိုက်ပါမယ် R E နော် C E N T ကိုရိုက်ထည့်မယ်ပြီးရင် OK နှိပ်မယ်ဟုတ်ပြီနော်ဒီမှာအားလုံးထွက်လာပါတယ်အဲ့တော့ဒီနေရာမှာတစ်ခုရှိတယ်ဒီနေရာမှာတစ်ခုရှိတယ်ဆိုတော့ပါလဲဆိုတော့တချို့မိတ်ဆွေတငယ်ချင်းတွေကဟာဒီထဲမှာငါရဲ့နော်တချို့တူလဲအာငါရဲ့ငါရေးထားတဲ့စာရည်ရဲ့ file တွေပါလားအာငါစေးထားတဲ့ပုံတွေရဲ့ file တွေပါလားအာငါရဲ့အရေးကြီးတဲ့ဟာတွေပါလားအဲဒါမျိုးကိုယ်စိတ်ထဲမှာအာလန့်သွားတယ်ပေါ့မျိုးလုံးပြူသွားတတ်တယ်ဟာဒါဒီငါဖျက်လို့မရဘူးလေအဲ့လိုမျိုးချွတ်ချတော့စိုးရင်ကြတယ်နော်စိုးရင်ကြတယ်မစိုးရင်ပါနဲ့နော်မစိုးရင်ပါနဲ့ရေရွဝင်ဝင်တာလှုပ်လိုက်စမ်းပါကျွန်တော်အဲ့လိုပဲပြောချင်ပါနော်လှုပ်လိုက်စမ်းပါနော်ရေရွဝင်ဝင်လေးပဲမစိုးရင်ပါနဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကွန်ပျူတာနော်အဲကျွန်တော်နည်းနည်းလေးဆက်လိုက်ကျွန်တော်တို့ကွန်ပျူတာကဒီကစပြီးတော့ run ပေါ့နော်ကျွန်တော်အခုကျွန်တော်လောက်ထားတဲ့ file တွေဟာကျွန်တော်တွားထားတဲ့ file တွေကျွန်တော်ဖွင့်ထားတဲ့ file တွေကျွန်တော်အလုံးလောက်ထားတာတွေအချက်လက်တွေအချက်လက်အားလုံးကကျွန်တော်က run ကမှတ်ထားပြီးသားတယ်လေအဲ့မှတ်ထားတဲ့ဟာလေးတွေကအဲ့ဒီတည်းမှာရောက်နေတာအဲ့ဒါကိုပြောတာနော်ကျွန်တော်စိတ်ထားတိမ်ထားတဲ့ဟာတွေကိုပြောတာမဟုတ်ဘူးဟုတ်ပြီနော်သူမှတ်ထားတဲ့ဟာတွေသူမှတ်ညံထဲမှာရှိနေတာပေါ့အဲ့ဒါကြီးဖြစ်တယ်เนาะအဲ့တော့ဒီဟာကိုကျော်တို့တစ်ချက်နှိပ်မယ်ပြီးရင် control a နှိပ်မယ်ပြီးရင် delete အဲ့တော့ကျွန်တော်တို့နှိပ်လိုက်တာပဲဒါပေမဲ့ဒီမှာလောလောဆယ်မပြတ်တဲ့အနေအထားမျိုးတွေ့ရတယ်เนาะမပြတ်တဲ့အနေအထားကိုအမှန်တော့မပြတ်တာမဟုတ်ဘူးကွာเนาะမပြတ်တာမဟုတ်ပြတ်သွားပြီเนาะပြတ်သွားကျွန်တော်ပြန်ဝင်ပြမယ်ကြည့်နေဒါပြတ်သွားเนาะကျွန်တော်ပြန်ဝင်ပြတော့မင်းတို့အားเนาะခုနစားပဲเนาะပြန်ဝင်ပြကြည့်လိုက်ထူတာမရှိတော့เนาะဟုတ်ပြီเนาะကဲဒါဆိုရင်ကျွန်တော်တို့ဖြတ်တဲ့အပိုင်းအချက်၄ချက်တော့ပြီးမြောက်သွားပြီပြီးမြောက်သွားပြီပြင်းရောက်သွားပြီဆိုတော့ကျတို့နောက်တစ်ချက်နံပါတ်5ချက်နံပါတ်5ချက်ကပါလဲဆိုတော့ကျတို့ကွန်ပျူတာထဲဝင်ရတယ်เนาะကွန်ပျူတာထဲဝင်ရအဲ့တော့ကွန်ပျူတာထဲဝင်လိုက်ပါကွန်ပျူတာထဲဝင်ယူလို့ရှိရင်ဒီမှာကျတို့ locate c locate b အဲကျတို့တချို့ကြောက်လဲ data d လို့window 10c လို့ data d လို့အစသဖြင့်ပေါ့နော် data c လို့ data d လို့အဲဒါမျိုးတွေရှိတယ်ပေါ့နော်အာဒီစာတော့ပုံတွေမမှန်နဲ့ပေါ့ဗျာပေါ့တော့တူချင်မှတူမယ်ပေါ့နော်စာတော့ပုံတွေမမှန်နဲ့ဒီမှာ partition နှစ်ခုရှိတယ်ဆိုတော့တူမယ်ပေါ့နော်တူမယ်အဲဒါပေမဲ့တခုအမှကျွန်တော်ပြောချင်တာဒီတချို့ကွန်ပျူတာတွေကတော့ partition မခွဲထားတဲ့အတွက်ဒီလိုတခုတည်းပဲပုံနေလိမ့်မယ်နော်တခုတည်းပဲပေါ်နေဟုတ်ပြီတခုတည်းပဲပေါ်နေမှာဆိုအဲ့တခုပဲလုပ်ကျွန်တော်ပြောချင်တာเนาะအဲ့တခုတည်းပဲလုပ်နှစ်ခုရှိတယ်ဆိုတော့နှစ်ခုလုံးကိုလုပ်ရပို့ပို့ပြီးတော့ကောင်းတာပေါ့เนาะပို့ပြီးတော့ကောင်းတယ်အဲ့တော့နှစ်ခုမရှိဘဲနဲ့ဘာလို့တခုတည်းဖြည့်ရလဲဆိုတဲ့အကြောင်းရင်းကိုကျွန်တော်ကပြောပြမယ်ဘာလို့ partition မခွဲဘဲနဲ့ဘာလို့တခုတည်းထားထားတာလဲတော့ဆိုတော့တချို့ကြတော့ window တင်တဲ့ချိန်မှာ partition တော့ခွဲခဲ့တယ်ခွဲခဲ့တယ်ဒါပေမဲ့အဲ့ဒီ partition partition ကကျွန်တော်ဒီနေရာမှာမပေါ်သေးလို့เนาะမပေါ်သေးဒါဆိုမပေါ်သေးလို့ကျွန်တော်တို့ဘယ်လိုပေါ်အောင်တွားပြန်လောက်ရမလဲဆိုတော့နေရာရှိတယ်အဲ့ဒီမှာတွားပြန်လောက်ရမယ်တချို့ကြတော့လေအဲဟို Windows စတင်နေတဲ့ partition မခွဲထားဘူးအဲဒါမျိုးဆိုရင်တော့ तू ကတခုပဲပေါ်ပါပေါ့ဒါပေမဲ့ကိုကခွဲချင်တယ်ဆိုတော့ခွဲလို့ရတယ်เนาะတချို့ကမခွဲပေးဘူးဆိုတာကဘာကြောက်လဲဆိုရင်ကိုယ့်ရဲ့ computer ထဲမှာရှိတဲ့ hard disk ကပမာဏအရန်နေတဲ့အတွက်เนาะပမာဏအရန်နေတဲ့အတွက်သူဒီမ
မခွဲပြီးတော့ဘောเนาะမခွဲပြီးတော့ခွဲလိုက်ရင်စီမာလည်းဘလောက်မှမကြံဘူးဟိုဘက်မှာလည်းဘလောက်မှမရတဲ့အနေအထားမျိုးတွေဖြစ်တယ်ပေါ့เนาะဒါကြောင့်လို့သူက publishing ကိုမခွဲပြီးတော့တာများသောအားဖြင့်အခုနောက်ပိုင်းထွက်တဲ့ကျွန်တော်တို့ကွန်ပျူတာတွေမှာဗာလဲ SSD နဲ့လာတဲ့เนาะ HDD SSD HDD တော်တော်များများကတော့publishing မခွဲထားပြီးတာများတယ်ပေါ့เนาะများတယ်ဒါတလက်စာတွေဒါကျွန်တော်ပြောပြတော့เนาะဟုတ်ပြီထားပါတော့ကျွန်တော်ဒီနေရာမှာ right click နှိပ်လိုက်ပါမယ်เนาะ right click နှိပ်လိုက်မယ်ပြီးရင်အောက်ဆုံးမှာ property ဆိုတာကိုနှိပ်မယ်ပြီးရင်ဒီနေရာမှာ declin as ဆိုတာရှိတယ် declin as ကိုနှိပ်မယ်เนาะ declin as ကိုနှိပ်မယ်သူအဲ့လိုမျိုးလောက်ပြီးတော့သူဒါမျိုးပေါ်လာเนาะပေါ်လာရင်ကျွန်တော်တို့မှာ clean as system file ဆိုတာကိုထပ်နှိပ်မယ်ထပ်နှိပ်မယ်ကျွန်တော်တို့ခဏစောင့်ကြည့်မယ်ပေါ့เนาะခဏစောင့်ရလိမ့်မယ်เนาะခဏလေးစောင့်ပေးပါခဏတော့စောင့်ရတယ်เนาะခဏလေးကဲခဏစောင့်ရင်လည်းကြော်ညာလေးဝင်လာရုံနဲ့ကျွန်တော်ရဲ့ YouTube channel လေးကเนาะအမြဲတမ်းဤပညာနဲ့ပတ်သက်တဲ့ပညာပေးဘူးဤပညာနဲ့ပတ်သက်တဲ့ဘုဒ္ဓတဤပညာနဲ့ပတ်သက်တဲ့အချက်လက်တွေကိုเนาะပို့ချမျှဝေပေးတဲ့အတွက်ကျွန်တော်ဘက်ကလည်း like and subscribe လေးတွေများများရအောင်လုပ်ပြီးပါတောက်ဆိုပြစကလားဟုတ်ပြီဒါမျိုးပေါ်လာနော်ကဲโอเคနေမယ်โอเคပြီးရင်ဒီနေရာမှာ delete file ဆိုတော့ပေါ်ရင် delete file နေမယ်ဒါဆိုရင် delete ခဏဆောက်နော်ဟုတ်ပြီနောက်ထပ်ပါပေါ်ဦးမလဲပေါ့ဗျာကျွန်တော်တစ်ချက်ကြည့်ဒီကတော့မပေါ်တော့เนาะမပေါ်တော့ဆိုရင်ကျွန်တော်တို့လောက်တာပြီးသွားပြီအဲ့တော့ OK နှိပ်လိုက်မယ်เนาะပြီးရင်နောက်တစ်ခုဒီမှာထပ်လောက်ရမယ်เนาะကျွန်တော်တော့မလောက်ပြတော့ဗျာဗီဒီယိုဖိုင်အရင်များရှည်နေပြီလားမသိဘူးအဲ့တော့မလောက်ပြတော့ဘူးเนาะလောက်ပြတော့ထားလိုက်တော့ကဲဟုတ်ပြီတန်ရှင်းလောက်တဲ့အပိုင်းအားလုံးတော့ကျွန်တော်တို့ပြီးသွားပြီเนาะပြီးသွားပြီအဲတစ်ခုရှိတယ်တစ်ခါလေးမှာကျွန်တော်တို့ဒါကျွန်တော်က Windows 10ဆိုတော့ရှိပါတော့တချို့Windows 11ပေါ့เนาะချို့ Windows 11เนี่ยလဲကျွန်တော်လိုမျိုးပဲတွားလို့တော့ရတယ်เนาะတွားလို့တော့ရတယ်ဒါပေမဲ့တချို့ Windows 11นี่ကြတော့ကျွန်တော်လိုတွားလို့မရတဲ့အနေအထားမျိုးတွေတွေ့ရတယ်ဗျအဲ့ဒီကကြာရင်မပူပါနဲ့အဲ့ဒီတည်းမှာတွားလို့မရကျွန်တော်ဒီနေရာမှာတစ်ချက်ရိုက်ချလိုက်ပါ DISK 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 clean app เนาะ disk ပဲရလိုက်တယ်မှာထွက်လာရင်เนาะ disk clean app အဲ့ဒါလေးနှိပ်ပြလိုက်ပါเนาะအဲ့နေပြလိုက်ပြီးတော့ဒီမှာကျွန်တော်တို့ဒီမှာเนาะတန်ရှင်းရေးလောက်မှာ OK အဲ့ဆိုခုခုနကတော့ကျွန်တော်လုံးပြတဲ့အဆင့်နေမှာတွားပြီးတော့တူသွားပါလိမ့်မယ်เนาะတကယ်လို့ခုနနေရာမှာဝင်လို့မတက်ရင်ပေါ့เนาะဝင်လို့မရရင်မတူရင်ပေါ့เนาะအဲ့တော့အဲ့ဒီနေရာနေတွားလုံးလို့ရတယ်ဆိုတော့ကျွန်တော်ပြောချင်ပါတယ်အဲ့တော့ဟုတ်ပြီကဲအဲ့တော့ကျွန်တော်တို့ခုနကတော့တန်ရှင်းရေးတွေလုပ်ခဲ့တယ်အဲ့ဒီလုပ်ခဲ့တဲ့တန်ရှင်းရေးတွေအားလုံးဒီကျွန်တော်တို့လုံးဝမပီးသေးနည်းနည်းလေးကြံနေတယ်เนาะဥပမာကျွန်တော်ပြောလို့ရှိရင်အိတ်တအိမ်ပေါ့เนาะအိတ်တအိမ်မှာကျွန်တော်တန်ရှင်းနေလို့တယ်တန်ရှင်းလို့တယ်လို့တမယအမိုက်တိုက်ဒီပို့ကြောင့်အမိုက်တိုက်အားလုံးကိုကျွန်တော်တို့အမိုက်ပုံတွေကိုထည့်ကြတယ်ဒီအမိုက်ပုံကြီးကကျွန်တော်ဒီတိုင်းပဲထားထားလို့မရဘူးဒီတိုင်းပဲထားလိုက်ရင်ဒီအမိုက်ပုံကြီးကပြေရှံပြီးနန်းစောเนาะအနံ့လည်းခံနိုင်မှာမဟုတ်ဘူးဒါဆိုရင်ဒီအမိုက်ပုံကြီးဒီကျွန်တော်တို့เนาะဒါအမိုက်ကားလိုက်အမိုက်ကားပေါ်တင်တာတို့အားနောက်ပိုင်းမှာသွားလှုပ်ပြစ်တာတို့เนาะကျင်းနေကိုမြုပ်အဲ့အချို့ကြောင့်ကျွန်းနဲ့မမီးရှိုးတာတော့ဒါမျိုးတွေလောက်ကြတယ်ပေါ့နော်ဒါဥပမာပေးတာပေါ့နော်ဟုတ်ပြီကျွန်တော်ကွန်ပျူတာထဲမှာကြတော့တန်ရှင်းတော့လောက်တော့ပြီးွားပြီဒါပေမဲ့ကွန်ပျူတာရဲ့အမိုက်ပုံထဲမှာအမိုက်တွေပြည့်နေတယ်ကျွန်တော်ဒီမှာနော်အမိုက်တွေပြည့်နေဟုတ်ပြီလားနော်အမိုက်တွေပြည့်နေတယ်အဲ့တော့ဒီအမိုက်တွေကိုလည်းကျွန်တော်ကရှင်းထုတ်ရမှာဒီတိုင်းအပြစ်ဖြစ်အောင်ထားလို့မရဘူးနော်ရှင်းထုတ်ရမှာဟုတ်ပြီဒါပေမဲ့တခုတော့ရှိတယ်ဒီအမိုက်ပုံကိုမဖျက်ခင်မှာကျွန်တော်တစ်ချက်သတိထားပါနော်တစ်ချက်သတိထားပါအရန်တမ်းမဖြတ်ပါနဲ့ဟောကျွန်တော်ဒီအမိုက်ပုံလေးကိုအရင်ဆုံးဖွင့်ကြည့်ပါငါတို့တို့ကဘာလို့အချက်တွေရှိသေးလဲငါတို့မှားဖြတ်လိုက်တဲ့ဟာတွေဘာတွေရှိသေးလဲနော်ဘာတွေရှိသေးလဲဆိုတဲ့အကြောင်းလေးပေါ့နော်ငါတို့မှားဖြတ်လိုက်တာဒါမှမဟုတ်ကိုတတ်တတ်မဲ့ဖြတ်မိသွားတာကိုနောက်မှသတိရလို့ပြန်လို့ကျင်တာဆိုရင်အဲ့ဒါကြီးပျက်ပြန့်ကြည့်မှာပေါ့เนาะပျက်ပြန့်ကြည့်မှာဆိုတော့
กว่าอะไรတွေကိုတတိမထိုင်းမဲ့နဲ့တွားပြီးဖြတ်ချလိုက်လို့ရှိရင်နောက်မှအာငါလိုအပ်ပါလဲဆိုပြီးတော့တွားပြန်ယူလို့မရတော့ဘူးเนาะမရတော့ဘူးအဲ့ဒါကြောင့်အဲ့တော့ကျွန်တော်နမူနာတစ်ခုလောက်ပြလိုက်မယ်ပြမထူးတော့နဲ့ကြာလဲကြာပြီတော့ကဲဒီထဲမှာကျွန်တော်ကဘာလေးဖြတ်ပြလိုက်မယ်ဆိုတော့โอเคจังมาดีไฟล์เลยเนาะดีไฟล์นี้จังเราဖြတ်ပြပြလိုက်จริงๆไอ้ไฟล์ကိုจังเราဖြတ်ထုတ်လိုက်มั้ย delete เนาะไม่ရှိတော့เนาะโอเคไม่ရှိတော့อ่ะเราจังเราก็ဖြတ်ထုတ်ไล่ตะทีไม่ได้มาจังเราดาอยู่ရှင်းထုတ်ไล่หิงคนน่ะจังเราဖြတ်ထုတ်ไล่ได้ไฟล์อ่ะเปลี่ยนยามาไม่ถูกหรอกだเจ้ารู้ချက်ဝင်ကြည့်ပါโอ้เนาะချက်ဝင်ကြည့်ไล่ငါတို့ဒီထဲมาငါတို့ด้วยလူအဲ့ဒါတွေဘာရှိနေလဲချက်ဝင်ကြည့်ไล่เนาะတော့ချက်ဝင်ကြည့်လိုက်အောင်မယ်ခုနကျွန်တော်ဖြတ်ထားရည်ကျွန်တော်ပြန်ယူလိုက်အောင်ဟုတ်ပြီဒီမှာရောက်လာနော်ကဲအဲ့ဒါလေးကိုကျွန်တော်ကပြန်လိုချင်တယ်မလားဒါဆိုရင် right click ပြီးရင်ဒီမှာ resource ကိုနှိပ်ပေးလိုက်ပါနော်အဲမရှိတော့နော်ဒီစားမရှိတော့ဘူးဒါဆိုရင်ဒီမှာကြီးကျွန်တော်တို့ခုနနေရာမှာပြန်ရောက်နေပါနော်သူ့နေရာသူပြန်ရောက်နေပါလीအဲ့ဒီမှာပါနော်သူ့နေရာသူပြန်ရောက်နေပါလीဒါဆိုရင်ရပြီကျွန်တော်လိုချင်တဲ့ဟာယူပြီးွားပြီဆိုရင်တော့ဒီ mic ပုံလေးကိုရှင်းထုတ်လို့ရပြီကဲလေးလိုက်တော့နော်ဒီမှာ MD cycle bin နှိပ်ပြလိုက်โอเค yes ပြလိုက်နော်ဒါတွင်သူရှင်းထုံးနေပါပြီဟုတ်ပြီ mic တော့မရှိတော့ဘူးပြီးရင် computer မှာ right click အဲ့ဒါ refresh လေး305ကလောက်လှုပ်လိုက်ပေါ့ဗျာ305ကလောက်လှုပ်လိုက်အမ်နာမည်ပေါ့နော်ဒါဆိုရင်ကိုယ့်ရဲ့ computer နည်းနည်းတော့ရတာတော်တော်များအဆင်ပြေသွားပါလိမ့်မယ်နော်ကဲကျေးဇူးများယူတင်ပါတယ်ဗျာ thank you ပါ